哪里看呀你以为你们他咋的那个你们没怎么的呢မိဘပြည်သူများခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားများယနေ့ထိတိုင်မမေ့နိုင်ပဲချစ်ခင်လေးစားကြရတဲ့မြန်မာလွတ်လပ်ရေးပြည်သူကအမျိုးသားခေါင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းကိုဖေဖော်ဝါရီလ23ရက်မှာမြန်မာနိုင်ငံအလဲပိုင်းမကွေးတိုင်းနှမောက်မြို့လေးမှာဖခင်ရှင်နေဦးဖာမိခင်တော်စုတို့ကမွေးဖွားခဲ့ပြီးငယ်နာမည်ကတော့မောင်ထင်းလင်းဖြစ်ပါတယ်ဂျပန်ပြည်မှာကွဲတကယ်ပဲအသက်နဲ့လဲလို့ခင်းရဲ့ဒုက္ခခံငါကြံစီတယ်သူရဲ့ကောင်းတဲ့ဘောင်ဆန်းနဲ့အာဇာနည်တွေရဲ့ကဘာတိခေါင်းဆောင်တဦးဖြစ်ခဲ့တဲ့ဗိုလ်ချုပ်ဟာအာဇာနည်မျိုးယိုသေယိုးမရှိဆိုတဲ့စိုးစကားအတိုင်းမြန်မာနိုင်ငံအတွက်ဘူမင်းရောင်သွေးကိုလက်ဆင့်ကမ်းခဲ့တဲ့ဗိုလ်ချုပ်ဟာဗမာထွေအကိုင်းမှာအတွင်ရေးမှုဖြစ်၎င်းပြည်သူ့ရေးတော်ပုံပါတီမှာပြပဆက်သွယ်ရေးခေါင်းဆောင်ဖြစ်၎င်းတာဝန်ထမ်းဆောင်ခဲ့ပြီးဗိုလ်တိသအမည်နဲ့ရဲဘော်သုံးချိတ်ကိုဦးဆောင်နိုင်ခဲ့ပါတယ်ဘယင်နောင်နဲ့ยาซาดริตโตโนเมยจ่อซวาปมาปุงซองอะน้องพะยาโตโนกวยปมาไดปมาญูอาโกหลอกปิเดมะจောက်ดังมะย่นดังปมาฤอองบังสุจยาชาลีเดยาริน้องมาတော့โบจုတ်ဟာปมาลุ่ละเยตက်မတော့ BIA ကိုဖွဲ့တီးတီထောင်ခဲ့ပါတယ်ပြန်ရည်ခေတ်အစ1942ခုနှစ်မြို့ဝကျွန်းပေါ်ဒေသမှာကရင်မြမအဖေကယုံအကြီးကျယ်ဖြစ်ပွားခဲ့ပြီးရန်သူကြီးတပွဲဖြစ်နေကြရသည်မှာနေချက်ဗြိတိသျှအစိုးရရဲ့တွေးခွဲအုပ်ချုပ်ရေးပေါ်လစီကြောင့်တိုင်းရင်းသားလူမျိုးချင်းချင်းဤကဲ့သို့ဖြစ်နေကြရတာကိုဗိုလ်ချုပ်အောင်ဆန်းများစွာစိတ်မချမ်းသာဖြစ်ခဲ့ရပါတယ်အမေကအောက်ကမြို့ကအဖုံမချခြင်းဘူးဟုတ်လားအမကြီးကျန်တဲ့သူတောင်းရင်လောက်တဲ့နေရာမျိုးမှာတုံးမချခြင်းဘူးအမဘာမကြီးဖောက်ဖို့မလုပ်ရှင်နဲ့ဟုတ်လားအဲ့ဒါမျိုးတွေလုပ်ရှင်နဲ့ဒါမျိုးတွေလုပ်ရှင်လို့ဘယ်မှအကျိုးမရှိဒီတိုင်းကြီးဘယ်မှပြန်လည်းမထူတောင်းနိုင်ဘူးဒီတိုင်းကြီးဘယ်မှမလွတ်နိုင်ဘူးလွတ်လာရင်လည်းဘယ်မှကြားနိုင်မှာလွတ်လာရင်မဖြစ်ဘူးညောကျွန်တော်တို့အဲ့ဒီစိတ်ကမျိုးကိုလုံးဝတောက်ပြစ်ဖို့လိုတယ်ဗိုလ်ချုပ်အောင်ဆန်းဟာစုခင်းလမ်းမှာတိုင်းရင်းသားစီလုံးညီညွတ်မှုကိုအောင်မြင်စွာတည်ဆောက်ပေးသွားခဲ့တဲ့ပြည်ထောင်စုလူ့အဖွဲ့အစည်းရဲ့ပြည်သူ့ကာရှင်ပဲဖြစ်ပါတော့လေ။မလထောင်တကောင်ကွာယောက်ျားသာလီတွေတို့ပြေကိုတို့ပြန်ရအောင်သူကဦးဆောင်ပဲ။ဗိုလ်ချုပ်သို့မဟုတ်ဗိုလ်တင်စားတဲ့ဗမာကောင်းဆောင်ခွန်ပြောင်းဖြစ်ခဲ့ပဲ။တနေအောင်နာအောင်ပန်းရဲ့ဒီအရင်ဗမာလွတ်လပ်ရေးတပ်မတော်မှဗမာကာကွယ်ရေးတပ်မတော် DDA ကိုပြောင်းလဲဖွဲ့စည်းတဲ့အခါဗိုလ်ချုပ်အောင်ဆန်းဟာဗမာကာကွယ်ရေးတပ်မတော်ရဲ့စစ်သေးနာပရိတာဝန်ထမ်းဆောင်ခဲ့ပြီး1942ခုနှစ်စက်တင်ဘာလမှာသူနာပြည့်ဆရာမဒေါခင်ကြီးနဲ့လက်ထက်ခဲ့ကတာအောင်ဆန်းဦးအောင်ဆန်းလင်းနဲ့တမီးအောင်ဆန်းစုကြည်တို့ကိုမွေးဖွားခဲ့ပါတယ်ဗိုလ်ချုပ်အောင်ဆန်းဟာတမတော်ရဲ့ဖခင်ဖြစ်ပြီးလွတ်လပ်ရေးပြည်သူကလည်းဖြစ်ပါတယ်။အသက်ကိုပေးဆက်ပြီးမြန်မာနိုင်ငံသားများအရေးကိုဆောင်ရွက်ခဲ့သူလည်းဖြစ်တဲ့ဗိုလ်ချုပ်ဟာလူချင်းတတ်မှတ်ရှိသူ၊ကြားသမားယူတတ်သူမဟုတ်ပေးဆက်တတ်သူပေးဆက်ရဲသူဖြစ်ပါတယ်။အထင်ကြီးလေးစားစရာအကောင်းဆုံးကတော့ဗိုလ်ချုပ်ရဲ့စိတ်တတ်ပင်ဖြစ်ပါတော့တယ်ခင်ဗျာ။ဗိုလ်ချုပ်ဟာအသက်အရွယ်နဲ့မမျှအောင်လေးနက်ကြီးမားတဲ့တာဝန်ဝတ္တရားတွေကိုအောင်မြင်အောင်စွမ်းစွမ်းတမန်ကြိုးပမ်းအထောက်ခဲ့သူလည်းဖြစ်ပါတယ်။နှလုံးရည်လက်ရုံးရည်တို့ပြည့်ပြည့်စုံနေတဲ့ဗိုလ်ချုပ်ဟာအရေးအသွေးအစွမ်းတက်တီတို့မှသူ့နိုင်ငံမြေရဲ့ပုံကိုဖြစ်ပါတယ်။အောင်ဆန်းရဲ့ဝဲလန်းလာခဲ့လာမယ်ပဲ။က
ပိုချိုအောင်ဆန်းဟာလွတ်လပ်ရေးတိုက်ပွဲဝင်ရန်အင်္ဂလန်ကိုသွားရောက်ခဲ့ခြင်းဖြစ်ပြီးအနှစ်အတွင်းလွတ်လပ်ရေးရရန်ကြိုးပမ်းခဲ့သူဖြစ်ပါတယ်။1948ခုနှစ်ဇန်နဝါရီလ29ရက်နေ့မှာတော့အောင်ဆန်းအတလီစာချုပ်ကိုအောင်မြင်စွာလက်မှတ်ရေးထိုးနိုင်ခဲ့ကြပါတယ်ခင်ဗျာ不久昂山哈吉利多当文家内娘妈能够变了个南阳一年大大比我多娘妈能够当妈妈一把多但愿他帮助对的女女一定给他撇的并如你老干几股肩膀个并如撒着股就是能给把人1948ခုနှစ်အီဗီလာမှာတော့မြန်မာနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲကြမဲ့တိုင်းပြည်ပြည်ပြည်လွှတ်တော်အတွက်ရွေးကောက်ပွဲကြီးကိုအောင်မြင်စွာကျင်းပနိုင်ခဲ့ပါတော့တယ်ခင်ဗျာဘိုးချုပ်ဟာတမတော်ကိုဖွဲ့စည်းထူထောင်ခြင်းစစ်လန်းကြောင်းကြီးများဖွင့်ကကိုလိုနီအုပ်စိုးမှုကိုတိုက်ခိုက်သိမ်းယူခြင်းတို့နဲ့အတူနိုင်ငံတော်မှာပြောင်းလဲဖြစ်ခဲ့ရပြီးအင်္ဂလိပ်တို့ဆုတ်ခွာသွားပြီးတဲ့နောက်ဂျပန်တို့နဲ့ပူးပေါင်းလှုပ်ဆောင်ရခြင်းများအဲ့ဒီနောက်ဂျပန်ကိုပြန်လဲတွန်းလှန်ခြင်းမဟာမိတ်တို့နဲ့ဆက်ဆံရခြင်းနိုင်ငံရေးမျက်နှာသားတို့ပြန်လဲကူးပြောင်းပြီးလွတ်လပ်ရေးတောင်းဆိုခဲ့ခြင်းများပင်လုံစာချုပ်ချုပ်ဆိုနိုင်မှုနဲ့တိုင်းရင်းသားစီလိုညွညွမှုကိုရယူနိုင်ခဲ့ခြင်းတို့ကြောင့်ဘိုးချုပ်ဟာမြမလွတ်လပ်ရေးသမိုင်းမှာထင်ရှားသည်ပြည်သူတို့ရဲ့ဥညွတ်လေးထားပြည်သူနှလုံးသားဖို့မှာဇာတ်ပံဆွေးမြဲရာအာဇာနည်သူရဲ့ကောင်းကြီးပဲဖြစ်ပါတယ်မလေးကျတော့လွတ်လပ်ရေးကိုလောကျင်ရင်လွတ်လပ်ရေးရနိုင်တော့တဲ့ဒီကံရှိတာပါလွတ်လပ်ရေးကိုလောကျင်ရင်လွတ်လပ်ရေးနဲ့လွတ်လပ်ရေးကိုရနိုင်တဲ့ညီညွတ်မှုကိုထိမ့်သိမ့်ပါပါလွတ်လပ်ရေးကိုလောကျင်ရင်လွတ်လပ်ရေးကိုရနိုင်တဲ့သူတော်မှုကိုလောက်ကြပါအဲ့ဒီလိုလုပ်ပြီးတော့တော့ရှေ့ကိုလွတ်လပ်ရေးအရာတော့ဟန်သားကျင်နဲ့စံသားကျင်နဲ့ဆိုလို့ကျင်လည်းအလုံးလောက်ကြဖို့ဒီကံစီကြဖို့အခုနယ်ကရဲကခင်ဗျားတို့ကိုကိုခင်ဗျားတို့အချင်းသိုးတယ်အချင်းခေါင်းတယ်ဟုတ်လားတောက်ကျင်နေကိုရှင်းသားဖို့လိုပြီးဆိုတာကျွန်တော်ကလေးပြောတယ်ဘိုးချုပ်ရဲ့ကျေးဇူးကြောင့်ယနေ့ကျွန်တော်တို့ရဲ့မြန်မာနိုင်ငံတော်ကြီးဟာအာဇာနည်ဗုဒ္ဓဘာသာအမျိုးသားတိုင်းပြည်ဟူ၍ငွားငွားဆွန့်ဆွန့်ကြွားကြွားဝင့်ဝင့်ကပ္ပလည်းမရက်ဒီကတင့်တင့်တဲတဲနေနိုင်ခဲ့ကြခြင်းဖြစ်ပါတယ်။ဘိုးချုပ်အောင်ဆန်းဟာလွတ်လပ်သောမြန်မာနိုင်ငံတည်ထောင်ရေးအတွက်အာသွန်ခွန်ဆိုင်ကျူပန်းနေသဲမှာနေချက်လက်ပါသည်ဂလုံဥစောနဲ့အပေါင်းပါများရဲ့လှုပ်ကြံတက်ဖြတ်မှုကြောင့်1948ခုနှစ်ဇူလိုင်လ19ရက်နေ့မှာအခြားသောအာသာနီခေါင်းဆောင်ကြီးများနဲ့အတူတနတ်ဒန်ယာ73ကျက်နဲ့ကြာဆုံးခဲ့ရပါတယ်။လောက်ချံမူကြီးဟာနိုင်ငံတဝန်းလုံးပြန့်နှံ့သွားခဲ့ပြီးကဘာတဝန်းလုံးကိုကြရရိုက်သွားခဲ့ပါတယ်။နိုင်ငံတွင်းမှာနေချင်းပြန့်နှံ့သွားတဲ့သတင်းဆိုကြီးကြောင့်ပြည်သူတို့စိတ်နှလုံးမသားမယာတုန်လှုပ်ထောက်ချားကြရပြီးတက်ကြီးရွယ်အိုတို့ငိုယိုခဲ့ကြရပါတယ်။လူငယ်လူရွယ်တို့အမျက်ဒေါသထွက်ကြရပြီးတတိုင်းပြည်လုံးဗိုလ်ချုပ်တို့အတွက်ဖြေမစီနိုင်ဖြစ်ခဲ့ကြရပါတယ်ခင်ဗျာ။ဘိုးချုပ်ကွယ်တော်နဲ့အချိန်မှာသူဟာ32နှစ်စွန်းစွန်းတာရှိသေးပေမဲ့သူ့အသက်အရွယ်နဲ့မှမျှအလွန်တရာကြီးလေးတဲ့တောင်ဝင်ဝတ္တရားများကိုရဲရဲရင်းရင်းပြက်ပြက်သားသားရွရွချွန်ချွန်ထမ်းဆောင်ခဲ့သူဘိုးချုပ်ဟာကျန်းကုန်တက္ကသိုလ်ဦးဝင်းမကသိန်းရဲ့အဒီတာဗမာနိုင်ငံလုံးဆိုင်ရာတောင်းသားသမဂ္ဂဥက္ကဋ္ဌဗမာတမတော်စစ်သေးနာပရိအစိုးရနိုင်ရုံးဝန်စတဲ့တောင်ဝင်ဝတ္တရားများကိုအာအသင့်သပွဲထမ်းရွက်ခဲ့သူဖြစ်ပါတယ်ထို့သူသောဂုံပုများတောင်ဝင်ယူမှုများနဲ့မြမလူအဖွဲ့ကြီးအတွက်အသက်ထပ်ဆုံးပေးသက်သွားခဲ့တဲ့ဗိုလ်ချုပ်အောင်ဆန်းဆိုတဲ့ပုထုဇဉ်လူသားတူဦးရဲ့တင်ကိုစရိုက်စိတ်နေစိတ်ထားကိုကျင့်တီလယုံကြည်ချက်ရည်တည်ချက်တရားတတ္တိနဲ့တန်းချီပြီးခြင်းစိတ်ကို
ကျွန်တော်တို့ဒေသခဲ့ကြရပါတယ်။ဒါဟာနိုင်ငံနဲ့လူမျိုးအတွက်ကိုကြိုးကိုမငယ်ပဲစွန်းစွန်းတမန်ဆောင်ရွက်ခဲ့သောကျွန်တော်တို့နိုင်ငံတမိုင်းမှာအကြီးမြတ်ဆုံးနိုင်ငံပြုခေါင်းဆောင်တဦးရဲ့ဂုဏ်ကျေးဇူးများပဲဖြစ်ပါတယ်ခင်ဗျာ။ကိုကြိုးကိုချစ်ခင်ဒေသသူတိုင်းအမျိုးသားကြီးကိုမျက်နှာတံပိုးထားသူတိုင်းရှင်လန်းချမ်းမြေ့ကြပါစေလို့ဆုတောင်းရင်းဇူလိုင်လ19ရက်နေ့မှာကြာဆုံးသွားခဲ့တဲ့ကိုကျိုးအောင်ဆန်းနဲ့တကွအာဇာနည်ခေါင်းဆောင်ကြီးများကိုကာရဝပြုရင်း19ဇူလိုင်ရောက်တိုင်းအာဇာနည်နေ့ကိုမြေသူမှမမေ့နိုင်ကြပြီမှာယနေ့ထိတိုင်ဖြစ်ပါကြောင်းလေးမျက်စွာကာရဝပြုရင်းပြန်ဆက်ပြီးလဲရပါတယ်ခင်ဗျာ။